โอเคเดี๋ยวเราดูโซเชียลมีเดียมาโซเชียลมีเดียแพลตฟอร์มนี่มาเราว่าโพสต์ดีเฟซดีโอเราต้องอยู่เลยพูดดีตอนเนี่ยวะเนาะไอ้นี่มาโกดีไนท์เนี่ยโพสต์ก็ลูกเนี่ยเอาสิยောက်ตาตรงไอ้นี่ริชริชก็อเยจีเลยไอ้นี่ริชมานี่มาอินเกจเมนต์เนี่ยมาละมาริชมาไม่ใช่อินเกจเมนต์ไม่ใช่หรอกริชเนี่ยนี่อินเกจเมนต์เนี่ยเนวุရှိတယ်วะเนาะไอ้ด้วยเราว่า determining range of reach สุดาวเราว่าตั้วทายาအဲ့တော့ဒီ rate of reach ကို determine လုပ်ဖို့ဆိုရင်ပထမဆုံးဘာလိုအပ်တုံးဆိုတော့ market size ကို target ထားတယ်ကိုပြစ်မှတ်ထားတယ် market size ကဘယ်ရွယ်စားရှိတာတော့ market size မှာပါဝင်နေတဲ့လူရေတော့ဘယ်လောက်ရှိတာတော့ဆိုတော့အရင်ဆုံး determine လုပ်ရမယ်အဲ့ဒါပြီးမှဒီ one let it resist တွေကိုကျွန်တော်တို့က review လုပ်ရမယ်ပေါ့နော်တော့ဒီ rate of reach ကိုတွက်ဖို့အတွက်ရိုးရှင်းဆုံးဒီ formula လေးရတော့ number of people you have been reaching ပေါ့နော်ကိုတနေ့တို့ကိုပို့ကို page ကရောက်တဲ့လူရေအတွက်ကို d relevant market size နဲ့စားမယ်ပေါ့နော်ကိုပြစ်မှတ်ထားတဲ့ market size ရဲ့လူရေအတွက်နဲ့စားမယ်ပေါ့နော် okay ဒါဆိုရင်ဒီ number of people you have been reaching ဆိုတာကတော့အဲ့ဒါတွေဘယ်ရရနိုင်တုံးဆိုတော့ကိုအသုံးပြုတဲ့ social media platform တွေရနိုင်တယ်ဥပမာFacebook ပေါ့เนาะ Facebook ဆိုရင်ကိုယ်ပစ္စည်းတခုရောက်မယ် target audience target audience ဘယ်လောက်ရှိတာတော့ဆိုတော့သူကထပေးတယ်ဘယ်တော့အဲ့ဒီမှာကိုကဒေါ်လာကိုသုံးသလောက်လေးလူတွေရောက်မယ်အဲ့ဒီ reach အဲ့ဒါတို့တခုကိုပြန်စားလိုက်ရင်ကိုရဲ့အဲ့ဒီ rate of reach ကိုရတယ်ပေါ့เนาะအဲ့တော့ Facebook မှာဒါပါတဲ့ဒီ audience ကို audience network ကိုအသုံးပြုပြီးတော့အဲ့ဒါကိုတက်လိုက်တာပေါ့เนาะအပြင်မှာဆိုရင်ရောဘယ်လိုလုပ်မလို့ပေါ့အပြင်မှာဆိုရင်တို့က target market size ကိုကျွန်တော်တို့ကဘယ်လို determine လုပ်မလို့ပေါ့နော်တေးကြတဲ့ data မရှိဘဲနဲ့တော့လုပ်လို့မရဘူး data ရှိမှအဲ့ data ပေါ်ကနေအဲ command လို့ရမှာပေါ့နော် command လို့ရမှာဥပမာကိုကဒီပြည်နယ်တစ်ခုရဲ့အမျိုးသမီးတွေကိုပြစ်မှတ်ထားတယ်ကိုရဲ့ပြည်စီအမျိုးသမီးသုံးဆောင်လို့ပြစ်မှတ်ထားတယ်ဒါဆိုအဲ့ဒီပြည်နယ်တစ်ခုလုံးရဲ့လူရေစင်းကိုသိရမယ်ပြီးမှအဲ့ဒီလူရေစင်းကိုပါအဲယောက်ျားမင်းမနေမျိုးကြီးယောက်ျားနှစ်နဲ့စားမယ်ဒါပြန်ပြ data ပဲထွက်လာမှာပေါ့နော်အမှန်တော့ကျွန်တော်တို့အဲ့ဒီနိုင်ငံနဲ့နိုင်ငံမှာရှိတယ်တကောင်စင်ရင်းတွေပေါ့နော် sunset data တွေ sunset data ကိုရနိုင်တယ်ဆိုရင်အဲ့ဒီ sunset data ကိုကြည့်ပြီးတော့ကျွန်တော်က market size ကိုကျွန်တော်တို့ကခန့်မှန်းလို့ရတယ်မြန်မာနိုင်ငံဝင်လာတဲ့အခုဒါနိုင်ငံသား brand တွေပေါ့နော်သူတို့မြန်မာနိုင်ငံကိုမိုးငင်မှာ data တွေကိုယင်ကောက်တယ် data တွေကိုယင်တွက်ချက်တယ်သူတို့ product ကလူပဏျောက်အသုံးပြုနိုင်ရည်ရှိတော့အဲ့ဒါရိုက်ဆိုမှ blog product နဲ့ trend မတော့ zenon pricing strategyဘယ်လိုလုပ်ရမလို့အဲ့ဒီမှာ strategy တစ်ထက်လာတယ်။ဒါဆိုသူက market size ကိုအရင်ဆုံးခန့်မှန်းနေပေါ့နော်။ Okay ။အဲ့တော့ ratio reach ကိုဘယ်လို determine လုပ်မလို့ဆိုခုနပြောပြီးသားပဲ။ကိုရောက်နေတဲ့လူတွေကို D target market size နဲ့စားလိုက်မယ်။ကိုရောက်နေတဲ့လူတွေဆိုတာ number of people you have been reaching ကဘယ်ရနေရနိုင်လို့ဆိုတော့ vulnerability resist တွေကရနိုင်တယ်။ vulnerability resist ဆိုတော့ swivel ဆိုရင်တော့ insight ပေါ့နော်။အဲ့လိုမျိုးတွေကနေရလာတယ် reserve နဲ့ target market size နဲ့ရစားလိုက်မယ်ဆိုရင်အဲဒီ reach or reach ကိုရမယ်ပေါ့နော်ဒီတော့ social media marketing မှာ reach များနေဖို့လိုအပ်တယ် reach များမှသာလဲ engagement များလာမယ် engagement များမှကိုယ့်ရဲ့ post ကိုလူတွေကပို့ပြီးတော့ထီထီရောက်ရောက်သိမယ်ပေါ့နော်ဘာလို့လဲဆိုတော့ reach ကလမ်းဘေးကကြော်ညာတစ်ခုလိုပဲမြင်လိုက်တာပဲရှိတာအဲ့ဒီမြင်လိုက်တာမှ action တစ်ခုခုမပေးဘူးဆိုရင်အဲဒါကိုယ့်ရဲ့ customer မဖြစ်သေးဘူးလို့ပြောလို့ရတယ်နော်အဲ့ဒီကြော်ညာတကူကို like share comment လေးပေးလိုက်ပါဒါဒီ brand ကိုဒီဒီဇိတ်ကိုသူအနည်းငယ်လောက်မှတ်မိပါဗောနော်ဒါတော့ဒါ potential customer ပဲရှိသေးတာတကယ်ကို viral loyalty customer မဖြစ်သေးဘူးဗောနော်အဲ့ဒါကိုကျွန်တော်တို့ကကိုယ့်ရဲ့ပစ္စည်းကိုဝယ်သုံးချင်လောက်အောင်ဒီ customer ဖြစ်လာဖို့ဆိုရင်နောက်ထပ်သူ့ကိုကျွန်တော်တို့ကဆွဲဆောင်ရမယ့်ဟာတွေအများကြီးရှိသေးတယ် okay